အလုံးမင်္ဂလာပါဒီမနေ့မှာပြန်လဲတွေ့ဆုံခွင့်ရတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်တင်တော့အားလုံးပေါ်ဖောက်ဖျားပျော်ရွှင်ခြင်းနဲ့ညီတဲ့ချင်းဝမ်းမြောက်ခြင်းကောင်းကြီးများချပေးပါစေဒီမနေ့မှာအပြေးပြိုင်ပွဲမှာဝင်ပြေးခြင်းဆိုတဲ့ကောင်းစဉ်နဲ့ကျွန်တော်အားပေးခြင်းနဲ့အဓိကကျမ်းချက်ကိုတမန်တော်အခန်းကြီး 20 ဒေါ်နဲ့ရှင်တော်အေဝံဂေလိတရားကိုတည့်တေခံစေခြင်းကတခင်ယေရှုရဲ့လက်မှငါခံခဲ့ပြီးတော့ဓမ္မဆရာအမှုတည်ဟုသောငါဆောင်ရွက်ရသောအမှုကိုဝမ်းမြောက်စွာပြီးစီစေမိအကြောင်းထိုညင်းဆဲခြင်းအမှုတစ်စုံတစ်ခုကိုမြတ်ငါသည်ပမာဏမပြုကိုအသက်ကိုလည်းနှမျောခြင်းမရှိအချမ်းချအဖြင့်အသင်တို့ကိုဖော်ပြကောင်းကြီးချပေးပါစေ ကျွန်တော်တို့ဘဝအထူးသဖြင့်ခရိယံအသက်တာဟာပြိုင်ပွဲအပြေးပြိုင်ပွဲနဲ့တူတယ်နော်တာဝဲအပြေးပြိုင်ပွဲနဲ့တူတယ်ကျွန်တော်တို့ရဲ့ပြိုင်ပွဲခရီးလမ်းမှာနော်ကျွန်တော်တို့ဒီရှိုးမြောင်တွေဖြတ်ရတယ်ဂျိုင်းဝိုင်းတွေဖြတ်ရတယ်တောင်ကုန်းတွေဖြတ်ရတယ်တဲကန္တာရတွေဖြတ်ရတယ်တောင်ကြီးတွေဖြတ်ရတယ်နော်အခက်ခဲအမျိုးမျိုးနဲ့နော် ပြေဆုံးတဲ့ခရီးကျန်းတစ်ခုဖြစ်တယ်ဆိုတာတွေ့ရ။ဤကဲ့သို့ကျွန်တော်တို့အနေနဲ့တာရှည်တာဝေးပြိုင်ပွဲကိုပြေးတဲ့နေရာမှာတခါတလေကျွန်တော်တို့အခက်ခဲရှိတယ်အဟန့်တားရှိတယ်အနောက်ရှက်ဖြစ်ရှိတယ်ကျွန်တော်မောပန်းချင်းခံရတယ်တခါတလေကျွန်တော်တို့လက်မြောက်အရှုံးပေးခြင်းနဲ့စိတ်တောင်မှရှိတယ်ဆိုတာတွေ့ရ။ဒါပေမဲ့เนาะကျွန်တော်တို့အနေနဲ့လက်မြောက်အရှုံးပေးဖို့မစင်စားဘဲနဲ့ကျ
အနောက်ရှက်တွေကိုကျွန်တော်အာယုံပြုမဲ့စာကျွန်တော်တို့ခရိယံအသက်တာတာဝေးပြေးပွဲမှာဖခင်ကျွန်တော်တို့ကိုဘာကောင်းခြင်းမင်္ဂလာချပေးလဲဆိုတာကျွန်တော်အမြဲရည်တွက်ဖို့ရည်ကြည့်တယ်ဖခင်ကိုကျွန်တော်ယုံကြည်ခြင်းအဖြစ်ယုံကြည်ခြင်းရဲ့လက်တွေ့အသက်တာအောင်မြင်မှုတွေပါတယ်ရှိတယ်ဆိုတာကျွန်တော်အနေနဲ့เนาะရည်တွက်ဖို့ရည်ကြည့်တယ်ဆိုတာကျွန်တော်အနေနဲ့တွေ့ရအဲ့တော့ကျွန်တော်ဤကဲ့သို့တာဝေးပြေးပွဲကိုပြေးပြီးတော့ကျွန်တော်အခက်ခဲကြုံရတဲ့အခါမှာကျွန်တော်ခွန်အားယူနိုင်တဲ့ကြမ်းချက်တစ်ချက်ကတော့ဟေဘဲအခန်းကြီး7နဲ့ငယ်1ဖြစ်ပါတယ်။ငါတို့ဒီခတ်သိမ်းသောဝင်တို့ကို၎င်းနောက်ရှက်တတ်သောဒုစိုက်ကို၎င်းပယ်ရှား၍ငါတို့မျက်မှောက်၌ထားသောပန်းသုံးတိုင်တို့ရောက်ခြင်းကအာမလျှော့ပဲပြေးကြကုန်အံ။အဲ့တော့ကျောင်းကျွန်တော်တို့အနေနဲ့ပေါ်လူအားပေးသလိုပန်းတန်ရောက်အောင်အားမလျှော့ပဲပြေးဖို့အရေးကြီးတယ်။အပြေးပြိုင်ပွဲပြေးတဲ့အခါမှာကျွန်တော်တို့အနေနဲ့အားရှိတဲ့ချိန်မှာအမြန်ပြေးမယ်အားမရှိတဲ့အခါမှာနားမယ်ကျွန်တော်တို့အနေနဲ့အာထွက်သွားမယ်ဆိုတာမဟုတ်ဘဲနဲ့ဖရားအနေနဲ့ကျွန်တော်တို့ဖြည်းဖြည်းပုံမှန်ပြေးဖို့ကျွန်တော်တို့ကိုအလိုရှိတယ်။ကျွန်တော်ပြေးရင်နဲ့နော်အာမွေးချိန်နဲ့ပန်းရနံ့ကိုလည်းရှူရှိုက်ဖို့အရေးကြီးတယ်။တန်ရှင်းသောလေများကိုရှူရှိုက်ဖို့လည်းရေးကြည့်တယ်ကျွန်တော်တို့ပြင်းရင်နဲ့တဘာဝရဲ့အလအပကိုတော့အာကြည်ရင်နဲ့ပြေးဖို့လည်းရေးကြည့်တယ်ပြောချင်တာကျွန်တော်တို့ခရိယံအသက်တာမှာနော်အဆိုးနဲ့အခက်ခဲကိုပဲမကြည့်ပဲနဲ့ဖျားအားဖြင့်ကျွန်တော်ရရှိတဲ့ကောင်းကြီးမင်္ဂလာနဲ့အလအပနဲ့ပျော်ရွှင်မှုများကိုလည်းကျွန်တော်ခံစားဖို့အရေးကြီးတယ်ဆိုတာတွေ့ရပါတယ်တခါတလေကျွန်တော်တို့ခရိယံပြေးပြိုင်ပွဲမှာတောင်ကုံလေးတွေကတောင်ကြီးလိုခက်ခဲမယ်ကျွန်တော်တို့အပြေးပြိုင်တလမ်းမှာလေမုန်တိုင်းတွေတိုက်နိုင်တယ်ဒါပေမဲ့အခက်ခဲဘယ်လောက်များပါစေဒုက္ခဘယ်လောက်ရောက်ပါစေကျွန်တော်တို့အနေနဲ့เนาะပြိုင်ပွဲကိုမှန်မှန်ပြေးဖို့အရေးကြီးတယ်ကျွန်တော်ပန်းတုံးတန်ရောက်အောင်ပြေးဖို့အရေးကြီးတယ်ဤကဲ့သို့ပန်းတုံးတန်ရောက်နိုင်ဖို့ရာအရေးကြီးတာပါလေဆိုတော့ကျွန်တော်ခရစ်တော်ကိုမျက်မှောက်ပြုပြီးတော့ကျွန်တော်ပြေးဖို့အရေးကြီးပါတယ်ကျွန်တော်တို့ပန်းတန်ရောက်ဖို့အင်မတန်မှနှီးပါပြီခရစ်တော်အနေနဲ့ပန်းတန်ကနေကျွန်တော်တို့ကိုလက်ကမ်းပြီးတော့စောင့်ကြိုလျက်ရှိပါတယ်ကျွန်တော်တို့ပန်းတန်နောက်ဆုံးခြေလမ်းရောက်တဲ့အခါမှာခရစ်တော်ကျွန်တော်တို့ကိုဖက်ပြီးတော့ကြိုးဆုံมาဖြစ်ပါတယ်အဲ့တော့ကြောင့်ကျွန်တော်တို့ဒီနေ့ဘဝမှာပန်းတန်ရောက်တဲ့အခါမှာကျွန်တော်တို့အတွေ့အပျော်ရှင်ဆုံးရပါလေဆိုတော့เนาะထာဝရအသက်ခရစ်တော်နဲ့သူထာဝရဆိုးဆံရမယ်ဆိုတာကျွန်တော်တို့အတွက်အင်မတန်မှဝမ်းသာစရာကောင်းတဲ့เนาะကျွန်တော်တို့အချိန်မြောက်များဆိုတော့ကျွန်တော်တို့စောင့်နေရတဲ့
ဆောင်းစားနေရတဲ့အရာဖြစ်ပါစေအဲ့တော့ကြောင့်ဒီနေ့တင်တော့အလုံးဝိညာဉ်ရေးရဲ့ပြိုင်ပွဲမှာပြေးတဲ့အခါမှာပန်းတန်ရောက်အောင်ကောင်းကင်နိုင်ငံရောက်အောင်ပြေးနိုင်ဖို့တင်တို့ကိုဖတ်ဖျားကောင်းကြီးချပေးပါစေဆုတောင်းရအောင်ကောင်းကင်မော်နယ်ရှိတော်မူသောကျွန်တော်တို့ဖာကျွန်တော်တို့ဒီဝိညာဉ်ရေးဤတာဝဲအပြေးပြိုင်ခွဲကိုပြိုင်ပွဲပြိုင်ပွဲဝင်နေကြပါလမ်းနဲ့အခက်အခဲဒုက္ခရှိတော်
ကျွန်တော်တို့ခရစ်ရအသက်တာတာကိုခရစ်တော်ကိုမျက်မှောက်ပြုခြင်းအဖြစ်ပန်းတန်ရောက်ပြီးကိုရောပေးတော်ထာဝရအသက်ကိုခရစ်တော်နဲ့မြဲဆိုးဆန်းနိုင်ဖို့ရန်ကျွန်တော်ကျွန်မအားလုံးကိုမဆရောမူပါကောင်းကြီးချပေးရောမူပါခရစ်တော်၏နာမတော်ဖြင့်ဆုတောင်းပါ၏ပါအာမင်